တလုံးမှာတချင်းချင်းပြိသက်တည်းရဲ့တခဲနဲ့အပိမှုရရှိနေတဲ့သူအိမက်ဆွန်ဟာရာသက်ပန်ရဲ့နောက်ဆုံးအဆီဇင်ဝင်တာဖြစ်ခဲ့တဲ့သူသူကတော့မူတောက်ပါတမန်မရင်သမားတယောက်ဘဝကနေပြီးတော့ပြောင်းလဲလာတဲ့သူ့ရဲ့ရည်တည်ချက်တွေပေါ့သူရင်ဆိုင်နေရတဲ့အခက်ခဲတွေရပါရများဖြစ်မလဲကျမတို့ဝေပါအခုဆိုလို့ရှိရင်မူတောက်နဲ့တွေ့ဆုံမှုအတွက်သူရှိမယ့်နေရာကိုရောက်ရှိနေပါတယ်ကျမရဲ့လက်ထဲမှာတော့ယူပီမေခွန်ကားကုနဲ့တူယူပီရက်ချင်းရှိနေပါတယ်မင်းတို့ဖင်းနာမေဘူးကျွတ်ချောမင်္ဂလာပါ။ဟုတ်ကဲ့ကျွန်တော်တို့ယူပီကနေမိငုံငါးခုပေးတော့မှာပေါ့နော်။ဟုတ်ကဲ့ပါ။ဒါကတော့နံပါတ်1မိငုံပါအကိုဒီရုပ်တရက်ပေါ့အကိုဒီတာမန်လူငယ်တယောက်ကနေပြီးတော့နမေကျော်ပြိသက်တိတဲ့ပြိသက်အတိမတ်ပြုတဲ့အဆိုရှင်တယောက်ဖြစ်လာတဲ့အခါမှာအကိုရဲ့နေထိုင်မှုပုံစံတွေကပြောင်းလဲတော့မှာပေါ့နော်။အဲ့ဒီပြောင်းလဲသွားတဲ့အပေါ်မှာအကိုတွေ့ကြုံနေရတဲ့အခက်ခဲတွေများရှိမယ်ဆိုရင်အဲ့ဒါဘာလို့ဖြစ်မလဲ။အခက်ခဲလေးကတော့မရှိလဲဆိုတော့အရင်တော့လွတ်လပ်နေတဲ့စိတ်ကိုထိ ंछ ထွက်ရတဲ့အခက်ခဲလေးရှိတယ်။တခါရှာစကနစကနလောက်တူတဲ့စိတ်ရှိတယ်။အစိကလေးအခက်ခဲလေးရအဲ့ဒါလေးကိုထိန်းရတယ်ဟိုအစိတ်ကိုအလိုမလိုက်ဘူးငြင်းငြင်းတက်တက်နေဖို့ထူးထူးအခက်ခဲတော့မရှိပါဘူးအဲ့ဒါလေးပါပဲဟုတ်လားဒါတော့ယူပီရဲ့ဒုတိယမိကွန်ပါမိသားစုမိကွန်ပေါ့ဟဲ့အကူကအဖေချစ်တာလားအမှန်တော့ပြောရင်တော့အမေကိုအမေကိုလည်းချစ်တာပေါ့အကူကမွေးရတယ်အကူကကျေးဇူးရှင်မွေးမိခင်ရချစ်တယ်နောက်ပြီးတော့ဖေဖေကအများနဲ့ရင်းမကွာအများနဲ့စောင့်ရှောက်တယ်အဲဖေဖေကအများနဲ့ခုနောက်မှလည်းပါတယ်မေမေကြတော့လေလူကိုယ်တိုင်လိုက်မလာပဲမယ်ကျွန်တော်ဒီဖုန်းလေးတမ်းမှာမေမေတက်ဖုန်းလေးအများနဲ့ပါမေမေရအများနဲ့ရှင်နေမှာရှိတယ်အစကားအခေါ်အသွန်လုံးနေရတော့ဒီအဖေနဲ့ပဲထိတွေ့နေရတယ်အဖေတွေကများနေတာပေါ့နော်အမှန်တော့မိဘနဲ့များဆိုတော့တန်းတူပဲချစ်တာဟုတ်ဘာကူဟောဒါတော့နံပါတ်3မိကုန်ပေါ့အခုအတွက်ရုပ်တရက် surprise များဖြစ်သွားမလားမသိဘူးရုပ်တရက်ဟိုမိုးတော့ခံစားနေရတဲ့ခံစားချက်အခုလက်တော်ခံစားနေရခံစားချက်ကိုတစ်ချင်းတစ်ပုတ်လောက်နဲ့ဆိုပြပါစို့အခုဘာစင်းဆိုပြမလဲရဲကောင်းတဲ့ဟိုက်စားလေးအဲ့နယ်လေးဒီကြောင်လို့ဆူပြမယ်ဟုတ်ကဲ့နေလုံးသားဘလောင်များဆန့်လို့လေရဲရဲတရားမကထပ်ပြီးချင်နိုင်နေအပြစ်မတွေ့ခဲ့ပါငမ်းနာလေပေးခဲ့တရားတွေဟာခုထိကြိုက်တော့မယ်ဒီပါအဲ့ပါရှင်ဒါတော့နံပါတ်၄မိကွန်မှာအခုခုနကပြောတယ်လေဒီပရင်းဆရာဘွားနေပေါ့အခုရက်တည်ခဲ့တယ်လို့အရင်ကဟိုပြောတယ်နော်လေအော်အဲ့လိုအဲ့တုန်းကအခုထားခဲ့တဲ့မျှော်လင့်ချက်တခုတော့ရှိမှာပေါ့ဘွားရည်မှန်းချက်ပေါ့အဲ့တုန်းကထားခဲ့တယ်ဘွားရည်မှန်းချက်နဲ့အခုအခုအောင်မြင်လာတဲ့အခါမှာရှိလာတဲ့ရလာတဲ့ဘွားရည်မှန်းချက်တွေကတစ်ထပ်သေးကြလားဒါမှမဟုတ်ပြောင်းလဲဖို့ရှိလားဘာတွေပြောင်းလဲသွားလဲအဲ့ဝေးဒီကျွန်တော်အချင်းတော့ဟိုခုနကဘယ်လိုပြောမလဲရည်ရဲထားတာမရှိဘူးနောက်ပြီးတော့အိမ်မက်ဆွန်ကနောက်ဆုံးဆိုတာလည်းပဲမသိဘူးgrand final amazon grand final နောက်ဆုံး၄ရောက်ပြိုင်မှာ amazon နောက်ဆုံးဆိုတာသိရတာဒါပေမဲ့တကယ်တမ်း amazon ကိုဝင်မြင်နေတော့ကြာပြီအဲအဲ့လိုမျိုးကြာပြီအဲပြိုင်ဖြစ်ပြီဆိုတော့ကျွန်တော်လက်ရှိလုပ်နေတဲ့အလုပ်တွေကိုကျွန်တော်မလုပ်တော့နားပဲလေအဲ့တချင်းကိုကောင်းနေထဲတာတချင်းကိုပဲစုပဲတချင်းကိုပဲကောင်းအောင်ဆိုပဲဆိုစိတ်နှစ်ထားတာကျွန်တော်ဘာမှမရှိဘူးဒီရောက်ဒီ amazon ကိုပြိုင်မယ်ပြိုင်ပြီ amazon ကအစီအစဉ်ကပြိုင်မယ်အစီအစဉ်တက်မယ်တက်ပြီးတော့ရှင်ဝင်လာရမယ်ဝင်လာရပြီးတော့ရင်ကြိုးစားမယ်ပတ်စံစုမခွေထုတ်မယ်နာမည်ရမယ်အဲအဲ့ဒါလေးကိုငါဖြစ်အောင်လုပ်မယ်။အဲအဲ့ဒါဖြစ်အောင်လုပ်မယ်ငါကြိုးစားမယ်ဆိုပြီးတော့လုပ်လိုက်တာ။ထပ်တူတော့ကြာတယ်ပေါ့။အော်အဲ့လိုတော့ထပ်တူလေးတော့ကြာတယ်။ဟုတ်ကဲ့ပါအခုဒါတော့ UB ရဲ့နံပါတ်ငါနောက်ဆုံးမိကုန်ပါအခုခုနအခုပြောတယ်အခုရဲ့ဒါဘန်းနိုင်ပေါ့ဘာပဲပြောဝင်တယ်ဒီမဲ့ဆုံးရနောက်ဆုံးစီစဉ်ဖြစ်တယ်လောညာလည်းပဲအခုကဝင်တယ်ဖြစ်ခဲ့တယ်ဆိုတော့ဒါအခုရဲ့မှတ်တိုင်တစ်ခုမှညီမတို့ကတော့ဟို main storm လို့ပြောချင်ပါတယ်အခုရဲ့ဒီ main storm လေးတစ်ခုရခဲ့ပြီပေါ့အခုချိန်မှာဒါပေမဲ့နောက်တစ်ခုများအကယ်၍နောက်တစ်ခုများအခုထပ်ရခွင့်ရမယ်ဆိုရင်ဒီအောင်ဘာထပ်လို့ခြင်းလဲမဟုတ်လို့ရှိရင်အခြားဘာများထပ်ပြီးတော့ပြောင်းလဲပြီးတော့လို့ခြင်းလားမရှိဘူး။ဒုတိယမိုင်းဆောင်ပေါ့။ဒါနောက်ထပ်ညှော်လင်းသေးလားသူထက်ကောင်းတဲ့စုညှော်လင်းလားကျွန်တော်မညှော်လင်းဘူး။ကျွန်တော်ဒီဒါဆိုကျွန်တော်ဒီညာလေးကျွန်တော်ရောက်ခဲ့ပြီ။အရှင်မကျွန်တော်အနုပညာတဲ့မှာဘောင်လေးဒီဘယ်လိုပြောမလဲအနုပညာဘောင်ဝင်သွားပြီပေါ့နော်။အဲဘောင်လေးတစ်ဘောင်မှာကျွန်တော်ရက်တီရတဲ့နေရာလေးနေရာရတာတော့ကျွန်တော်ကျင်တတ်ပါတယ်။ကျွန်တော်ပြောတယ်အများကြီးလက်ကျင်တော်မလို့ချင်းသမစာလက်မှတ်လေးသမစာလက်မှတ်ဟုတ်ကဲ့ပါဒီချက်လေးအများကြီးအောင်မြင်မှုအတွက်ညွှန်လင်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုမျိုးငါ့ကိုဖြေရတဲ့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်လူကလူကန်းလန်းလာတယ်ဒါကျေးဇူးတင်ပါတယ်